Hello, mother, what can you say? Hello, mother, Matamaya, oh, send me. But at any Java Romedy. The young was so sorry. Someone chorring out of you was someone chorring on you, so much you. အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်က THV ပိုင်းကြီးပါကျွန်တော်တို့ဘောနော်စောက်ချိုးကြီးစော်မရဘူးပေါ့နော်ဘာလို့စောက်ချိုးကြီးစော်မရလဲဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာနည်းနည်းရှင်းပြပေးပါမယ်ဒီဗီဒီယိုလေးကပေါ့နော်စောက်ချိုးကြီးကြည့်တင်ပါတယ်ဘာဖြစ်လို့စော်မရရလဲဆိုတဲ့အကြောင်းရင်းပေါ့နော်ကဲအဲ့တော့ let's go စလိုက်ရအောင်ပြောလေဒါတော့စောက်တင်းပြောတဲ့ post ပေါ့ကွာစောက်တင်းလည်းမပြောရင်မနေနိုင်ဘူးကွာတနေ့တခါမြင်သမျှတွေ့သမျှကြုံသမျှတွေကစောက်တင်းပြောခြင်းတရားတွေပဲဖြစ်နေတာရန်ကုန်ကစော်ရဘာဖြစ်လဲဆိုတော့ရှန်ကုန်ဆော်ရဘာဖြစ်လဲဆိုတော့ဘာတော့ဖြစ်ဘူးဒါပေမဲ့သူတို့ဖြစ်တာတခုတော့ရှိတယ်စောက်ချောတွေကိုသူတို့မကြိုက်ဘူးအဲ့ဒါပြောတာစောက်ချောတွေကိုသူတို့မကြိုက်ဘူးเนาะစောက်ချောတွေကိုဘာလို့မကြိုက်ရလဲဆိုတော့အကြောင်းပြချက်ကတော့ရှိန်တာပေါ့နော်စောက်ချောကြီးဆိုတော့ကြိုက်ရဦးတောင်းနဲ့ရှိန်တာလို့စောက်ရန်ချောတဲ့ခေါင်းတွေကိုကြိုက်လိုက်ရင်ငါတို့တခါလေးဘီယာတိုင်းထိုင်နေဆိုပါတော့ပေါ့အမှစော်တဲ့ဘဲနဲ့ဘဲရကွာမဲမဲတဲတဲစောကဖြူဖြူဝေးဝေးချောချောလေးပေါ့ဘဲရလုံးဝအမှတာခံရုပ်ဆိုဟာလောမသာကောခါဆိုဆဲငါလောမဘာကွာမတန်မရပါညာပေါ့အဲ့လိုဆဲမိတယ်အဲ့အတန်ကြီးကြားသွားလို့တော့မသိဘူးဒီရန်ကုန်ကစောက်စော်တွေကစောင်းချောတဲ့ငါတို့လိုယုံမျိုးပေါ့စောင်းချောတဲ့ကောင်တွေကိုစောမကြည့်တော့ဟုတ်တယ်အဲ့ဒါတကယ်ဒီလိုဥပဒေရုပ်တွေပေါ့နော်ဟိုကိုရီလိုဥပဒေရုပ်တွေဆိုရင်ပြောမလားဒီဘဲကြီးอ่ะဗောနော်စောက်ချိုးကြီးဗော sorry ရှိလောက်တယ်ဘာညာဆိုသူကရှိန်တာဗောဟဲ့လားကိုရီဥရီရုပ်တွေအဲ့လိုမျိုးလေးဆိုတော့လေဒီတော့အတားစံနေပဲရွေးကြိုက်တော့တာအတားစံနေရွေးကြိုက်ရင်မတန်မရလဲကွာဘာညာဆိုမဲသူကဘုံရမြင့်သွားငါလိုကောင်မျိုးနဲ့ကွာမင်းလာကြိုက်ကြည့်တယ်အကြီးမမင်းငါနဲ့တွဲထိုင်ကြည့်လိုက်ဟာဟိုနွားမှကြည့်တယ်ဘလို့မတန်မရဒီဘဲနဲ့ယူထားရတယ်လို့မြင်နဲ့မင်းလေးတွေကပြောပါမှာအဲ့တွေ့သူကဖြစ်ကျင်တော့စောက်ချောတွေကိုသူကမကြိုက်တဲ့ယောဂရန်ကုန်မှာအဲ့လိုဖြစ်သွားတာတောသားတွေလည်းဖြစ်နေမြန်မြန်တက်လာကြရန်ကုန်ဆော်တွေအကုန်ယူကြငါတို့ရန်ကုန်ကဆော်ကိုလည်းမကြိုက်ဘူးအဲ့တော့တကယ်လမ်းရင်တော့ကြိုက်မယ်ကိုယ့်တဲ့လမ်းနဲ့ကိုယ့်အဲ့လိုပြန်ဆဲဟောဟိုဘေးကြီးကွာအသက်ကြီးမှဆော်လမ်းလေးပဲအဲ့လိုပြောရင်ကိုယ်ခံနိုင်တယ်ဟုတ်တယ်အဲ့ဒါမျိုးဆိုခံနိုင်ရရှိတယ်ကွာသိရမလားဒါတောသားတွေစော်ကားတာတော့မဟုတ်သလားရန်ကုန်ထားကိုပြောပြတာရန်ကုန်ထားကိုကအဲ့လိုမျိုးစော်တွေရတက်လားဒါရန်ကုန်စော်တွေကျတော့မခံနိုင်ဘူးမခံနိုင်တဲ့အတွက်ကိုလိုစောက်ချောကြီးတွေသူကမကြိုက်ဘူးအဲ့စောက်တာတန်တွေပဲရွေးကြိုက်တာမဲမဲတဲတဲတက်လားဟိုပြောမယ်ကွာဂွင်းတို့ဖက်နဲ့သိထားတယ်မအောက်ကချေအိတ်ဝစ်ထားတယ်ဘလို့တာတန်တွေနဲ့တွဲနေကြမှာဟိုအဲ့ရတော့မှပေါ်ကားဟိုဓာကြီးရတော့မဟုတ်လားအဲ့လိုဒီမှာဆိုလို့ရှိရင်လေကွာဂွင်းတို့တွေဝေတယ်မွေးရှူးဝေတယ်ဒါပေမဲ့ချီစုတ်ကစွတ်တာပဲလीချီစွတ်တာတော့အဲ့လိုတော့လာမပြောနဲ့လေကွာမင်းတန်ငါတို့လည်းစွတ်တာပဲဟာမသိဘူးရန်ကုန်မှာလည်းတကယ်ကိုခက်တာအကြီးပန်ခတ်မကြိုက်တယ်အဲ့ဒါလည်းပါတယ်စောက်ရမ်းချောပြီးတော့စောက်ရမ်းလန်းတဲ့ဘဲကိုဘဲသူကြိုက်ရဲမလဲသူနဲ့ငါနဲ့တွဲသွားရင်တခြားမိန်းကလေးတွေကတွေ့ရင်ပြောမအောင်ဟာဒီကောင်မကြီးကြည်စမ်းဒီလိုဘဲချောချောကိုဘာလို့ဘလို့ရထားလဲမသိဘူးကျန်မတန်မရဆိုပြီးတော့ तू ပြောခံမှာအဲ့ဒါကြောင့် तू ငါ့ကိုမကြိုက်တာဟေးအောင်နေအဲ့ဒါလာပြောတာဟေးအောင်နေဒါတော့ဟုတ်တယ် तू ပြောတဲ့အတိုင်းပဲစော်ရမ်းချောတဲ့ကောင်တွေကစော်မကြည့်ဘူးတဲ့မလားဟိုကောင်တွေကြတော့လည်းပဲသူတို့ကစော်တွေကိုလေးပေါ်မှာလွှင့်နေအောင်ကိုတုံကြီးကကောင်းတယ်သွားရှုပ်လို့မရဘူးသူတို့အနေထားနေတော့စော်တွေကဝိုင်းနေတာတဲ့မလားအဲ့ကြတော့လည်းပဲဒါတော့ဒီလိုရှိတဲ့အကြောင်းလေးပြောပြတာပါမောင်နော်ကဲဗီဒီယိုလေးတော့ဒီလောက်ပါပဲခင်ဗျာရောစောက်ချိုးကြီးလားစောက်ချိုးကြီးမဟုတ်လားဆိုတော့ comment မှာတော့တစ်ချက်ရေးခဲ့နော် channel လေးကိုလည်းပဲ like subscribe လုပ်ခဲ့ဖို့လည်းမမေ့နဲ့ပေါ့နော်နောက်ဗီဒီယိုလေးမှာပြန်ပြီးတော့တွေ့ပါမယ်ခင်ဗျာဘိုင်ဘိုင်